အားလုံးပဲမင်္ဂလာပါနော်ကျွန်တော်အခုပြောပြမှာတော့ Job Story လေးတစ်ပုဒ်ပဲဖြစ်ပါတယ်ဇလန်အမီကတော့အတန်မကြားရတော့တောအုပ်ဖြစ်ပါတယ်ကျွန်တော်တို့ရောက်သွားတဲ့တောအုပ်ကထူးဆန်းလွန်းတယ်အတန်တွေလည်းမကြားရဘူးဒီတို့အတန်လည်းမကြားရဘူးပုံမှန်အားဖြင့်တောအုပ်တစ်ခုမှာကြားနေကြအတန်မျိုးစုံကဒီနေရာမှာလုံးဝတိတ်ဆိတ်နေတယ်တကယ်ကြီးနှစ်ယောက်နဲ့အတူစွန့်စားခြင်းစိတ်နဲ့ဝင်လာခဲ့တာပဲတိတ်ဆိတ်မှုကတဖြည်းဖြည်းဖိအားပေးလာတယ်လမ်းလျှောက်နေနဲ့လမ်းဘေးမှာထူးဆန်းတဲ့အရာတစ်ခုကိုတွေ့လိုက်တယ်လူတစ်ယောက်ရဲ့အယိုးစုတစ်ခုကိုကြောက်စရာကောင်းတာအဲ့ဒီရိုးစုရဲ့လက်မျိုးထိုးနေတဲ့အရက်မှာတစ်ပင်ကြီးတစ်ပင်ရှိနေတယ်တစ်ပင်ကြီးရဲ့ပင်စီမှာတော့အားမလည်နိုင်တဲ့တင်ကေဓာတ်တွေထွင်းထူထားတယ်ကျွန်တော်တို့ဒီတင်ကေဓာတ်တွေကိုစူးစူးဆိုင်ဆိုင်ကြည့်နေတော့ပါပဲရုတ်တရက်လေတိုက်တန်တစ်ခုကြားလိုက်ရတယ်ဒါပေမဲ့ပတ်ဝန်းကျင်ကသေးရွယ်လေးတော့မနှုတ်ဘူးအတန်းကတဖြည်းဖြည်းကျလာပြီးနားထဲမှာဆူချစွာတိုးဝင်လာတယ်ဘာအတန်လဲဆိုတာတဲတဲကွဲကွဲမပြောတတ်ပေမဲ့ကြောက်စရာကောင်းပြီးနာကျင်စရာကောင်းတဲ့ပေါ်လန်ကြီးနဲ့တူတယ်ကြောက်လန့်တကြားနဲ့လှည့်ကြည့်လိုက်တော့ကျွန်တော်တို့ရဲ့နောက်မှာရိပ်မဲမဲတစ်ခုပြလျားနေတာကိုတွေ့လိုက်ရတယ်လူရိပ်လိုပုံစံမရှိတဲ့အရေးကြီးတာတဖြည်းဖြည်းကျွန်တော်တို့စီကိုတိုးကပ်လာတယ်ဒီကြဟေးလို့ကျွန်တော်တငယ်ချင်းတယောက်ကអော်လိုက်တာကျွန်တော်တို့၃ယောက်တောအုပ်ထဲကိုအားကိုပြီးတော့တယ်နောက်ကနေလိုက်လာတဲ့အတန်ကြီးကတဖြည်းဖြည်းပိုနီးလာလို့ခံစားရတယ်လဲမကြည့်ရဲပေမဲ့တခုခုကကျွန်တော်တို့ကိုလိုက်နေတယ်ဆိုတာကိုသိစိတ်ကပြောနေတယ်ဆုံးမရှိတဲ့တောအုပ်ထဲမှာဘလောက်ကြာပြေးနေလဲမသိဘူးနောက်ဆုံးသက်ရှူမွားတော့တဲ့အထိပေါ်ပန်းလာမှတနေရာမှာရက်လိုက်ကြတယ်ပတ်ဝန်းကျင်ကတိတ်ဆိတ်နေသေးတာဒါပေမဲ့ခုနကကြားခဲ့တဲ့အတန်ကြီးကတော့လုံးဝပျောက်ကွယ်သွားတယ်ဘာကြီးလဲအဲ့ဒါကျွန်တော်တို့တကယ်ချင်းတယောက်ကတုံနဲ့အတန်နဲ့မေးတယ်ဘယ်သူမှဖြစ်ပေးတယ်ကျွန်တော်တို့၃ယောက်လုံးကြောက်လန့်ပြီးဘာပြောရမှန်းတော့မသိတော့တောအုပ်ထဲကနေပြန်ထွက်ဖို့လမ်းကြောင်းရှာနေတော့မှပဲရင်တုံးကရိုးစုတွေ့ခဲ့တဲ့နေရာကိုပြန်ရောက်သွားတယ်အခုတော့အဲ့ဒီရိုးစုရဲ့ဘေးမှာနောက်ထပ်ရိုးစုတစ်ခုထပ်ရောက်နေတယ်အဲ့ဒီရိုးစုရဲ့လက်ညှိုးကလည်းအရင်ရိုးစုညွန်ပြတဲ့တစ်ပင်ကြီးကိုပဲထိုးပြတယ်တစ်ပင်ကြီးရဲ့ပင်စုကထွင်းထူထားတဲ့တင်ကေဓာတ်တွေကအများထက်ပိုပြီးထင်ရှားလာလို့ခံစားရတယ်အဲ့ဒီတင်ကေဓာတ်တွေထဲကတစ်ခုကကျွန်တော်တို့ကိုစိုက်ကြည့်နေတယ်လို့ပဲရုတ်တရက်ကျွန်တော်ကောင်းနေမှာနားမလည်နိုင်တဲ့အတန်ပေါ်လာတယ်ဝေဒနာခံစားနေရတဲ့မိသားတူတူလေးရွတ်ဆိုနေတဲ့စကားလုံးတွေကြောက်စိတ်တွေကြောင့်ကျွန်တော်တူးထောက်ကြတယ်မိကတငယ်ချင်းတွေကဘာဖြစ်တာလဲလို့မေးနေတယ်ကျွန်တော်ဘာမှပြန်မပြောနိုင်ကောင်းတဲ့အတန်တွေကတဖြည်းဖြည်းကျလာပြီးကျွန်တော်ကိုလွမ်းမိုးသွားတယ်နောက်ဆုံးတတိလစ်သွားတဲ့အချိန်မှာကျွန်တော်ကြားလိုက်ရတဲ့အတန်ကျွန်တော်နာမည်ကိုတူတူလေးခေါ်နေတဲ့အတန်မိုးလာတော့ကျွန်တော်တို့၃ယောက်လောက်အရင်တုန်းကရိုးစုနှစ်ခုတွေ့ခဲ့တဲ့နေရာလဲနေတယ်ဒါပေမဲ့ထူးဆန်းလာတာအခုတော့အဲ့ဒီနေရာရိုးစု၃ခုရှိတယ်အဲ့ဒီရိုးစု၃ခုရဲ့လက်မျိုးတွေကအားလုံးတစ်ပင်ကြီးကိုပဲထိုးပြတယ်တစ်ပင်ကြီးရဲ့ပြင်စီမှာထွင်းထူထားတဲ့တင်ကေဓာတ်တွေကတော့ပိုပြီးများလာဒီတောအုပ်ထဲမှာဘယ်လိုအရာမျိုးတွေရှိနေလဲဆိုတာကျွန်တော်တို့ဘယ်တော့မှသိနိုင်တော့မှာမဟုတ်ပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့၃ယောက်လုံးအဲ့ဒီတောအုပ်ထဲကနေဘယ်တော့မှပြန်ထွက်မလာနိုင်တော့လို့ပါ